ရှင်ဒီနန်ပေါ်ရီလိုရှင်လေးကိုအင်းနေရာမှာဘသူတွေတဲ့တုံတုံလူတိုင်းကိုဆွေးဆောင်နေမှာပါရှင်ဒီနန်ပေါ်မြမပေါ်သဘောတရှိအစိုးရ၅နှစ်တက်တန်းမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အနန္ဒီပါတီဝင်အများစုပါဝင်တဲ့မန္တလေးတိုင်းဒေသကြီးကလွတ်တော်အမတ်တရဲ့အတန်တိတ်နေတဲ့ဆိုတော့ဝေဖန်မှုတွေရှိနေခဲ့ပါတယ်တိုင်းလွတ်တော်ရဲ့နောက်ဆုံးအစည်းအဝေးကတော့ဒီဇင်ဘာလ၄ရက်နေ့ကပ
ပြီးတော့ဝင်ကြီးချုပ်ကတော့ကိုယ်စားလှယ်ရဲ့မိကုန်းနဲ့အဆိုတွေဖြတ်တောက်ခံခဲ့ရတဲ့ဆိုတော့အတန်တွေကကြဲကြဲလောင်လောင်ထွက်ပေါ်လာခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဝင်ကြီးချုပ်ကတော့ကိုယ်စားလှယ်ရဲ့မိကုန်းနဲ့အဆိုတွေနဲ့ပတ်သက်ပြီးတော့လွတ်တော်ထဲမှာရောလွတ်တော်ပြင်ပမှာပါဝင်ရောက်ဆွတ်ဖက်တာမရှိဘူးလို့ဆိုပါတယ် မေးခွန်းမေးတာဆိုကျွန်တော်တစ်ခွန်းမှမပြောဘူးတစ်ခွန်းမှမပြောနေရလာတဲ့မေးခွန်းနေရှိတယ်ဖြေကြတယ်ဝန်ကြီးတွေဖြေတယ်ကျွန်တော်စီလာဟိုပါပြတယ်ကျွန်တော်စုပေါင်းပြီးတော့အစိုးရဘက်ဆုံးပြတယ်ဒီမေးခွန်းကဘာလို့နေတယ်လဲဖြေတာတို့ပါနော်အားနေချက်ရှိသလားဝန်ကြီးကိုလည်းကျွန်တော်ပြောတယ်အောက်ကတင်လိုက်တဲ့ဟာတိုင်းမဟုတ်ကိုယ့်ဘက်ကိုလည်းကြည့်ပြီးတော့မှဖြေအဲ့တော့တွတ်တော်ကိုယ
မိခိုးနဲ့အစိုးရနဲ့ပတ်သက်ပြီးတော့ဝင်ကြီးချုပ်ကဝင်ရောက်မဆက်ဖက်ဖို့ဆိုတဲ့အကြောင်းကိုတော့အနာရပါတီကပဲဖြစ်တဲ့မန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်ကတိုင်းလွတ်တော်ကိုယ်စားလှယ်ဦးတေရောင်ကထောက်ခံပေမဲ့လွတ်တော်တွေဟာလွတ်လပ်တဲ့လွတ်တော်ဖြစ်လာဖို့အတွက်လွတ်တော်ဥပဒေတချို့ကိုပြင်ဆင်ဖို့လိုအပ်တယ်လို့လဲဆိုပါတယ်လွတ်လပ်တဲ့ဥပဒေတစ်ခုဖြစ်ချင်တ
ဥပဒေတွေရှိတယ်အဲ့ဒီဥပဒေတွေကိုပြင်မရမယ်အဲ့ဒီဥပဒေတွေမှာဘာဖြစ်တယ်လဲလို့မင်းအဲ့ဒီဥပဒေတွေမှာကဥက္ကဋ္ဌကိုပဲ तू ကပါဝါအမြင့်ဆုံးပေးထားတယ်အမတ်တွေရဲ့အခွင့်အရေးနဲ့တာဝန်တွေကိုဖော်ပြထားတဲ့ဥပဒေပြဋ္ဌာန်းချက်တွေမှာကိုယ်စားလှယ်တွေဟာလွှတ်တော်ဥက္ကဋ္ဌခွင့်ပြုချက်ရမှမေခွန်မေးမြန်းခွင့်ရတာဖြစ်တယ်လို့ဥက္ကဋ္ဌဟာမေခွန်ပါကြောင့်ခွင့်မပြုတယ်လဲဆိုတာကိုပြန်လည်ဖြေကြားစရာမလိုဘူးဆိုတဲ့ကင်းလွတ်ခွင့်ကိုရနေပါတယ်မန္တလေးတိုင်းဒေသကြီးလွှတ်တော်မှာတော့တိုင်းရင်းသားရေးရကိုယ်စားလှယ်တဦးအပါအဝင်ရွေးကောက်ခံလွှတ်တော်အမတ်58ဦးရှိကတက်မတော်က19ဦးရှိပါတယ်ရွေးကောက်ခံတွေထဲမှာ NLD ပါတီက49ဦးပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီက9ဦးနဲ့ဒီမိုကရက်တစ်ပါတီက2ဦးပါဝင်ပါတယ်တိုင်းဒေသကြီးလွှတ်တော်မှာတရုတ်ကနေပြီးတော့မန္တလေးကိုဖျက်ပြီးတော့ရထားလမ်းဖောက်မဲ့ကိစ္စအပါအဝင်မိကွန်းတော်တော်များများဖျက်တောက်ခံခဲ့ရတယ်လို့ NLD ပါတီကပဲဖြစ်တဲ့အောင်မြေသာဇံမြို့နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာခွန်ကျော်ဦးကပြောပါတယ်အော်တကယ်တမ်းကျတော့ဒီမေကွန်းတွေကိုနံပါတ်1ကဟိုဖြတ်တောက်တာတီမိုရိုဗီစီအစိုးရမဟုတ်ပါဘူးမေကွန်းတွေဒီလွတ်တော်တစ်ခုမှာမေကွန်းတစ်ခုမေးလာပြီဟဲ့ဆိုရင်ဒီမေကွန်းတစ်ခုကိုဘာကြောင့်ဖြတ်တောက်တယ်နော်ဘာကြောင့်ရွေးချယ်တယ် reason ကတော့ဒီမေကွန်းရွေးချယ်တဲ့အဖွဲ့မှာဒီချပေါက်ရှိမယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တယောက်အတွက်သိသင့်တယ်လို့ယူဆတယ်ဘာလို့လဲဆိုဒီအားလုံးကပြည်သူတွေရွေးချယ်တဲ့လွတ်တော်ကိုယ်စားလှယ်တွေဖြစ်တယ်ပြည်သူတွေရဲ့အစီအခံတွေဖြစ်တယ်အဲ့တော့ပြည်သူအကျိုးလုပ်မဲ့ဟာတွေကြီးပဲအဲ့ဒါဆိုကျွန်တော်တို့ကအချင်းချင်းပေါင်းဆက်ညီနိုင်ပြီးတော့ဒီမေကွန်းလေးတော့ဒီလိုလေးပြင်လိုက်ရင်ကောင်းတယ်ဒါလေးကတော့ဘာနဲ့ညိနေတာဒါလေးကတော့အစိုးရအတွက်မှာအခက်အခဲရှိလိုက်မယ်ဒါလေးကတော့လွတ်တော်ကနေပြီးတော့ pass ပေးလို့မရဘူးဆိုတဲ့ reason မျိုးကိုကျွန်တော်တို့လွတ်တော်ကိုယ်စားလှယ်ကိုပြန်ချပြနိုင်တယ်ဆိုတော့သိကောင်းတယ်ဒါပေမဲ့ကျွန်တော်တို့မှာအဲ့အခွင့်အရေးမရခဲ့ဘူးဒီလွတ်တော်တက်နန်းတစ်ချောင်းမှာကျွန်တော်မေကွန်းတင်လိုက်တယ်မေကွန်းမပါဘူးဆိုတာမျိုးကိုကျွန်တော်တို့လွတ်တော်ပြီးတဲ့နေ့မှတည်တော်တာအဲ့မတိုင်ခင်ကတော့ကျွန်တော်မေကွန်းကဘာတလူလူမပါတလူလူဟာမျိုးပေါ့နော်ဒီလိုနဲ့ပဲကျွန်တော်တို့ကကျွန်တော်တို့ဒီလိုမျိုးစောင့်စားခဲ့တာများနောက်ဆုံးရက်မှာမပါမှန်းသိတဲ့အခါမှာကျွန်တော်တို့ကဘာမှလုပ်လို့မရဘူးအဲ့လိုအခြေအနေမျိုးတွေရှိတယ်ဒါလည်းကျွန်တော်လွတ်တော်ကိုယ်စားတယောက်အခွင့်အရေးဆုံးရှုံးတယ်လို့ယူဆပါတယ်လွတ်တော်အတွင်းစောင့်ကြည့်လေးလာရေးလုပ်ခဲ့တဲ့ကနောင် Institute Writer ကိုတမ်းမြတ်ဆိုကတော့လွတ်တော်အတွင်းပါဝင်တဲ့တိုက်ခန့်ပါတီကကိုယ်စားလှယ်တွေကိုတိုင်လဲအစိုးရကိုထိန်းချောင်းမှုအားနည်းခဲ့တယ်လို့မူဝါဒဥပဒေနဲ့ဆိုင်တဲ့ဆွေးနွေးမှုမျိုးတွေမလုပ်ခဲ့ဘူးလို့ဆိုပါတယ်ဒီအစိုးရရဲ့လွန်မှုကတော့ရှိတယ်လို့တော့အကြံများဖြစ်တော့ပြောလို့ရမယ်ပေါ့အဲဟာဘယ်လိုဟာမျိုးကြီးပြောလဲဆိုတချို့မေးခွန်းလိုဟာမျိုးမေးခွန်းမရတာမျိုးပြီးရင်ဥပဒေပြဋ္ဌာန်းမှုကိစ္စရနေပတ်သက်ပြီးတော့ရှင်လဲတချို့ဘိုင်းတွေမှာအားနည်းနေတာကိုတွေ့ရတယ်ပေါ့နော်ပြဋ္ဌာန်းမှုတွေတော့ရှိတယ်ဒါပေမဲ့ထင်သလောက်ကြီးတော့ဒီမပေါ့ဒီသိပ်ပြီးမလုပ်ခဲ့နိုင်ဘူးပေါ့နော်အဲတော့ဒီအားနည်းမှုဘိုင်းတွေတော့ရှိနေသေးတယ်ပေါ့
NGO တစ်ခုဖြစ်တဲ့တူးဖို့ထုတ်လုပ်မှုဆိုင်ရာပွင့်လင်းမြင့်သာမှုဖော်ဆောင်ရေး MEITI SNU အဖွဲ့ကဥရဲအောင်ကတော့လွတ်တော်ကိုယ်စားလှယ်တွေဟာအစိုးရကိုထိန်းချုပ်ဖို့တာဝန်ရှိပေမဲ့ကိုယ်စားလှယ်ပြန်မပါမှာကိုစိုးရိမ်ပြီးတော့အစာအဆင့်လောက်ပြီးသွားခဲ့တယ်လို့လည်းပြစ်တင်လိုက်ပါတယ်ပြည်သူကနေပြီးတယ်ဆိုတာပြည်ပင်ပြောင်းလဲမှုတစ်ခုကိုလှုပ်ဆောင်မှုအတွက်ဟိုနေပြီးလိုက်တာလေပြည်ပင်ပြောင်းလဲမှုလှုပ်ဆောင်မှုအတွက်ကိုမဟုတ်ဘဲနဲ့ဟိုဒီလိုပဲရေးလိုက်ငားလိုက်နေပဲပြီးသွားမယ်ရိုးဆိုရင်တော့ကျွန်တော်တို့ကပြည်သူကမေးပြီးလိုက်ရတယ်နဲ့မတန်တော့ဘူးပြည်သူရဲ့အခမ်းအခါတော့မေးပြီးတော့ပြီးတော့မှမိမိတို့ကဘယ်မျက်နှာကိုကြည့်ပြီးတော့မှအလုံးလုံးနေတာလဲဆိုတာတော့မေးဖို့ထောက်ရမှာပေါ့နော်ဟုတ်တော်တော်မှာမိဘနဲ့အစိုးရကိုစီစဉ်ဖျက်တောက်မှုတွေလုပ်နေတာဟာဒီမိုကရေစီစံညွန်းနဲ့မကိုက်ညီတယ်လို့ပဲအစိုးရကိုထောက်ခံရုံတက်တက်လွတ်တော်ဆိုပါကမြမဆိုရှယ်လေးလမ်းစဉ်ခေတ်ကလွတ်တော်နဲ့တသားတည်းဖြစ်သွားမယ်လို့လည်းဦးရဲအောင်ကဝေဖန်ထားပါတယ်